Watch from the expert season ကိုကြည့်ရှုနေကြသူများအားလုံးယောဂဘေးအန္တရာယ်မျိုးနဲ့ကင်းဝေးကြပြီးတော့ကျန်းမာနေကောင်းကြပါစေကျွန်တော်ကတော့ဒီအစီအစဉ်ကိုတင်ဆက်ပေးတဲ့ Software Spirit ကျော်ပဲဖြစ်ပါတယ် Watch from the expert season ကတော့ဂီတရုပ်ရှင်ရုပ်သံ digital လူမှုကွန်ရက်နောက်ပြီးတော့မီဒီယာမျိုးမျိုးအစရှိတဲ့နယ်ပယ်တွေမှာလောက်ကိုင်နေတဲ့သူတွေအတွက်ရည်ရွယ်ပြီးတော့နိုင်ငံတကာကျွမ်းကျင်ပညာရှင်တွေကိုဖိတ်ခေါ်ပြီးတော့သူတို့စီကအဖြစ်ပြက်အခြေအနေအကြောင်းအရာအလောက်ကိုင်နောက်ပြီးတော့သူတို့ရဲ့အသိပညာနဲ့အတတ်ပညာပိုင်းဆိုင်ရာနည်းပညာနည်းစနစ်တွေကိုအဓိကဆွေးနွေးမေးမြန်းပေးတဲ့အစီအစဉ်ပဲဖြစ်ပါတယ်ကျွန်တော်ဒီတစ်ပတ် Watch from the Expert အစီအစဉ်မှာတော့ Cambridge အခြေစိုက် American မှာနေထိုင်တဲ့ Mr. Jonathan Wyner နဲ့တွေ့ဆုံဆွေးနွေးမေးမြန်းဖို့စီစဉ်ထားပါတယ် Mr. Jonathan Wyner ကတော့ AES ရဲ့ဥက္ကဋ္ဌအဖြစ်မကြာခင်ကမှရွေးချယ်ခြင်းခံရပြီးတော့လာမယ့် January နဲ့စပြီးတော့သူ့ရဲ့ယာတူတစ်နဲ့တာဝန်ထမ်းဆောင်မှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့အကုန်လုံး ready ဖြစ်ပြီဆိုရင်စလိုက်အောင်Mr. Jonathan Wyner မင်္ဂလာပါကြည့်ရှုသူများကိုလည်းနှုတ်ဆက်ပေးပါဦးခင်ဗျာအားလုံးပဲမင်္ဂလာပါခုလိုမျိုးအစီအစဉ်မှာပါဝင်ပြီးတော့ကျွန်တော်သိထားတာတွေကိုဝေမျှခွင့်ရတဲ့အတွက်ဂုဏ်ယူပါတယ်လူကိုယ်တိုင်မဟုတ်ပဲ online ကနေတွေ့ရလို့တိတ်တော့အားမရပါဘူးအခွင့်အရေးရှိရင်လည်းလူကိုယ်တိုင်ဆုံးချင်ပါတယ်ဒီကမ္ဘာလုံးမှာရှိတဲ့ audio ကိုစိတ်ဝင်စားပြီးတော့ကိုလုပ်တဲ့ audio ကိုပိုကောင်းအောင်လေ့လာခြင်းတဲ့သူတွေနဲ့ဆုံရတိုင်းကျွန်တော်အမြဲတမ်းစိတ်လှုပ်ရှားလေးရှိပါတယ်audio, about making great audio, about getting better, about learning, about improving. And so it's very nice to be here with you. Thank you. ဟုတ်ကဲ့ကျေးဇူးပါအခုပထမဆုံးအနေနဲ့ US မှာရှိတဲ့ဂီတလုပ်ငန်းနဲ့ပတ်သက်တဲ့အခြေအနေကိုသိချင်ပါတယ်အဲ့ဒီမေးခွန်းကိုရိုးရှင်းစွာဖြေနိုင်ဖို့ခက်ခဲပါတယ်ဘာလို့လဲဆိုတော့ဒီမှာကဂီတလုပ်ငန်းဟာအတော်ကြီးမားကျယ်ပြန့်ပါတယ်the obvious statements တည်တာတဲ့ထင်ရှားမှုကိုပြောရမယ်ဆိုရင်တော့ဂီတသမားတော်တော်များများကတော့ online performance ကနေဝင်ငွေတော်တော်ရှာနိုင်နေပါပြီ really been challenged this year it's been very difficult because live performances in person have not been possible အခုလိုအခြေအနေမှာလှုပ်လို့ရတဲ့နီလန်းနဲ့ဆက်လက်ရည်တည်နိုင်ဖို့နီလန်းတစ်များကိုရှာဖွေစမ်းသပ်နေတဲ့ဂီတလောကကသူတွေအများကြီးရှိပါတယ်giving online performances, offering subscriptions to audiences. Online မှာဖျော်ဖြေတာနဲ့ပြင်ပမှာဖျော်ဖြေတာရရှိတဲ့ဝင်ငွေချင်းကွာဟပေမဲ့ဖြစ်ပျက်နေတဲ့အခြေအနေကိုလက်ခံကြပါတယ်။ပြင်ပကဖျော်ဖြေမှုတွေကို online နဲ့အစားထိုးဖို့ကတော့လုံးဝမလွယ်ကူပါဘူး But people are still figuring out how to do what they how to do something that replaces the live performance, but it's not going to be possible to completely replace it until we are back able to do live shows again. The အဲ့ဒါရဲ့နောက်ဆက်တွဲတက်ရောက်မှုတစ်ခုကဂီတပညာရှင်တွေဟာအတန်သွင်းတဲ့ဘက်ကိုပိုရောက်လာကြပါတယ်။ပြင်ပကဂီတဖျော်ဖြေပွဲတွေမှာဖျော်ဖြေလို့မရတဲ့အခါမှာ album တွေထုတ်လာကြပါတယ်။ major artists but also for independent artists အဲ့ဒါကနာမည်ကြီးပြီးသားအမှုပညာရှင်ရောအမှုပညာရှင်အသစ်ပါလှုပ်လာကြတာဖြစ်ပါတယ် I don't think I have ever been busier it is incredibly busy now ကျွန်တော်ရဲ့ mastering engineer အတွေ့အကြုံတက်တန်းတစ်လျှောက်မှာတော့ခုချိန်ဟာအလုပ်အများဆုံးအချိန်ပဲဖြစ်ပါတယ်ဒီလောက်တစ်ခါမှအလုပ်မများဘူးပါဘူး in the United States have figured out a way how to operate safely US မှာရှိတဲ့စတူဒီယိုတော်တော်များများလဲအန်ဒီရဲ့ကင်းစွာအလုပ်တွေဘယ်လိုလုပ်လို့ရလဲဆိုတာကိုသိလာတဲ့အတွက်အတန်သွင်းတာတွေကိုလည်းရက်တက်နေခြင်းမရှိပဲဆက်လုပ်နိုင်တာဖြစ်ပါတယ်။ဥပမာစတူဒီယိုမှာဆိုရင်လက်ဆေးဖို့ section ပြီးတိုင်းပို့သက်ဆေးပြန်ဖို့စတူဒီယိုထဲမှာရှိတဲ့အရာဝတ္ထုတိုင်းကိုမကင်တွယ်ဖို့အစရှိတဲ့စီကန်းတွေနီးလန်းတွေနဲ့အန်ဒီရဲ့ကိုကာကွယ်ပြီးတော့အလုပ်ဆက်လုပ်နေကြတာဖြစ်ပါတယ်။ It's also interesting to see the emergence of a variety of new platforms that allow musicians to connect directly to their audiences. I assume that everybody has heard of streaming services like Apple Music or Spotify or some of the bigger streaming services. In many ways, those streaming services are like what the major record labels and radio stations used to be. But there are other new platforms like Bandcamp, for instance, that allows musicians to sell directly to artists, in some cases to use new technologies like blockchain,
to track downloads and to receive payments directly. So I think there's kind of an explosion of creativity and innovation around the business side. အရင်ရုံးကန်ရတဲ့အခြေအနေမဟုတ်ပေမဲ့တတိပြုရမယ့်အခြေအနေနဲ့ US ကဂီတလုပ်ငန်းတွေဆက်လက်ရပ်တည်နေပါတယ် But it's a very interesting time. Mastering engineer တွေအနေနဲ့ရောအလုပ်တွေကိုဘယ်လိုနည်းနဲ့ဆက်လက်လုပ်ကိုင်နေကြပါသလဲ Funny, mastering itself Mastering လုပ်တယ်ဆိုတာတခြားအပိုင်းတွေနဲ့တိတ်မတူဘဲနဲ့တီးတန့်ဖြစ်နေပါတယ်ကျွန်တော်တို့ DAW တွေမပေါ်ခင်ကတည်းကဒီကပတ်ကက်ယောဂမဖြစ်ခင်ကတည်းက Mastering လုပ်တဲ့အခါမှာ Mastering engineer နဲ့အတူအနုပညာရှင်ရှိစရာမလိုအပ်ပါဘူး in order to do the work. It's nice to have musicians in the room. You can ask them about their record. You can sort of check in with them and get to know them a little bit. I always ရှိတယ်ဆိုရင်လည်းတချင်းအကြောင်းပြောကြတာတော့သူတို့အကြောင်းပြောကြတာတော့အဲ့ဒီလောက်ပဲရှိပါတယ်အနုပညာရှင်မဖြစ်မနေရှိနေဖို့တကယ်မလိုပါဘူး there are some new technologies that have come forward because of what we're dealing with now, like source elements. အခု source element လို့နည်းပညာမျိုးဖြစ်တဲ့တချင်းကို direct stream လုပ်ပြီးအနုပညာရှင်နဲ့ engineer တိုင်ပင်လို့ရတာတွေလည်းရှိနေတော့မှန်တိုင်းပြောရရင်တော့ mastering engineer အတွက်တော့ဒီကပတ်ကက်ယောဂဟာတက်ရောက်မှုအများကြီးမရှိပါဘူး at a very low cost. It's not an expensive proposition. And so we can use these tools to play in real time to an artist and check in with them and give them kind of a sense of what the work is. But really, at the end of the day, it hasn't had a huge impact. As I said, in fact, if anything, it just means that there are more people. အနုပညာရှင်တွေကအတန်ပိုသွင်းလာတော့ mix down အလုပ်တွေပိုများလာတယ် mix down ပိုများလာတော့ mastering တွေပိုလုပ်လာရပါတယ်ဒီလိုပြောရတဲ့အတွက်လည်းမကောင်းပါဘူးတခြား live sound engineer တွေကိုကိုချင်းမစာပြောတာမဟုတ်ပါဘူးသူတို့အတွက်လည်းတကယ်စိတ်မကောင်းပါဘူး It hasn't really affected mastering engineers so much. ဟုတ်ကဲ့ဆက်လက်ပြီးတော့ mastering ရဲ့အနက်အဓိပ္ပာယ်ကိုရှင်းပြပေးပါကျွန်တော်တို့တော်တော်များများရဲ့တခြင်းတွေကို mastering ကို mixing engineer တွေကပဲလုပ်လစ်ရှိတာဖြစ်ပါတယ် I understand that, and in fact that's something that happens increasingly. I think over the last အဲ့ဒါကိုကျွန်တော်ကောင်းကောင်းနားလည်ပါတယ်အဲ့ဒီလိုဖြစ်လာတာအခုမှမဟုတ်ပါဘူးလွန်ခဲ့တဲ့25နှစ်လောက်ကလေးကဖြစ်ပါတယ်အဲ့ဒါကအခြေအနေအရ budget ကြောင့်ပဲဖြစ်ဖြစ်တခြားအကြောင်းရင်းကြောင့်ပဲဖြစ်ဖြစ် mixing လုပ်တဲ့သူတွေဟာ mastering ပါလုပ်ဖို့လိုလာသလို mixing လုပ်တဲ့ engineer တော်တော်များများဟာလည်း mastering လုပ်နိုင်တဲ့အခြေအနေရှိလို့ဖြစ်ပါတယ် But I think it is, thank you for asking, I think it is helpful to understand a little bit about what mastering is, even if you're a mixing engineer, so you can think about how to do better. And if you have an opportunity to collaborate with a mastering engineer, you can. So, mastering ဘယ်လိုဖြစ်လာတယ်လဲတမိုင်းကြောင်းကိုပြောရမယ်ဆိုရင်အဓိကကတော့ mixing လုပ်ထားတဲ့ audio တွေကိုနားထောင်တဲ့သူတွေကိုဘယ်လိုပေးနားထောင်မလဲတက်ပြားနဲ့လားကက်ဆက်တိတ်ကွင်းနဲ့လား CD နဲ့လား streaming လားစသဖြင့်တစ်ခေတ်ပြီးတစ်ခေတ်အဲ့ဒီလိုဂျားခန့်အရာဝတ္ထုတွေပေါ်တင်ပေးတဲ့နည်းပညာဂျားခန့်အရာဝတ္ထုတွေရဲ့စံအတိုင်းဖြစ်အောင်လုပ်ပေးတာပဲဖြစ်ပါတယ် and transferring it to the medium that the listener would be listening to, whether it was vinyl, cassette, CD, what have you. ဥပမာ CD ဆိုရင် digital အရေးအသွေးစံက44 kHz 16 bit ရှိမယ် vinyl တက်ပြားတွေဆိုရင်သူ့ရဲ့အရွယ်အစားပေါ်မူတည်ပြီးတော့အချိန်နဲ့တိုင်းတယ်အရွယ်အစားပိုကြီးရင်အချိန်ပိုကြာလာနိုင်ပြီးတော့ frequency တချို့ပျောက်ကွယ်သွားနိုင်တယ်လို့မျိုး cassette တိတ်ခွေတွေဆိုရင်ကန့်သက်ထားတဲ့ dynamic range ရှိတယ်အဲ့ဒီဟာတွေအပေါ်ကို mixing လုပ်ထားတဲ့ audio ပို့ဖို့အမှန်ကန်ဆုံးကိုက်ညီတဲ့စံအဖြစ်So for instance, I'll give you a couple of examples. With CDs, without violating the specification, you couldn't make a program that was longer than 74 minutes. It had to be 16 bits. It had to be 44 1K. With vinyl, you had to consider the length of a side because as the side got longer, you would lose low frequency response. You had to be a little bit concerned about sibilance or high frequency information and low frequency correlation or phase. So, and cassettes had limited dynamic range. And so, that was part of that was part of mastering.
But also that meant that in the act of doing that, we were making sure that the audio would translate well to the listener. It was about translating the mix so it would play well across a wide range of playback experiences. So that's still very much in the role of the mastering engineer, is this notion of translation. ခုခေတ်ဆိုရင်တော့မတူညီတဲ့ online streaming company တွေရဲ့စံသတ်မှတ်ချက်နဲ့ကိုက်ညီအောင်လုပ်ပေးတာမျိုးပေါ့အဲ့ဒီမှာ loudness normalization level တွေလည်းပါလာပါတယ်ဒီအရာတွေဟာ mastering ရဲ့အဓိပ္ပာယ်ကိုပေါ်လွင်စေမယ်လို့ကျွန်တော်ထင်ပါတယ် And so that is very much a part of ဒီတော့ mastering လုပ်ဖို့ဆိုတာလဲအတတ်ပညာလိုအပ်ပါတယ် So if you think about the implications of that, that means a few things. First of all, you have to be well informed about destination formats. Is something going to go to an MP3 or AAC? Is it going to go to a streaming service and be loudness normalized or not? Is it going to vinyl? Because people in the US are still making vinyl records. And if, depending on what the outcome is, there are different things we have to do as mastering engineers. So there is a knowledge base that we still have to have in order to successfully do that. But also, and this is where it gets, I think this is in some ways the most meaningful part of mastering. A mastering engineer that has been working in the discipline for a decade, 10, 20, 30 years, has spent a lot of time listening to lots and lots and lots and lots of records and understands what the boundaries of a record sound like that will translate well for the listener. Most recording and mixing engineers might work on, 10, 20 records in a year, if it's a full length like an LP or something. Mastering engineers might work on 200 or 300. And so after a period of time, a mastering engineer will develop a skill interpreting a mixing engineer's work, making sure that it will translate well to an audience. And that perspective that you get with the experience of mastering is something that's unique to mastering. So I guess the one other thing I want to add is that I don't blame mixing engineers for needing to master, but the thing that you lose when you don't work with a mastering engineer who is different from yourself is the perspective that somebody else can bring to your work. ကျွန်တော်အနေနဲ့တော့ mixing engineer တယောက်ဟာသူ့ရဲ့ mixing ကိုအကောင်းဆုံးလုပ်မယ်လိုအပ်ချက်မရှိအောင်လုပ်မယ်အဲ့ဒီလိုလုပ်ပြီးလို့ mastering မှာထပ်လုပ်အောင်မယ်ဆိုရင်တော့သူဘာလုပ်တော့မှာလဲသူက mixing မှာပြည့်စုံအောင်လုပ်ထားပြီလေ Well, what would you change? You've already done the work. You think you are done. If you give it to a mastering engineer, the mastering engineer can say, I think maybe it needs a little less bass and a little more treble and the level needs to change a little bit. But you get that perspective that another person, a collaboration can bring. And so, anyway, all of those things are things I think that live in the discipline of mastering. အဲ့ဒါကြောင့်မလို့လဲ mastering engineer ဆိုပြီးတော့ဒီတက်ဖြစ်လာတာပေါ့ Making sure there are no errors. I don't know how many people here have discovered after they do a bounce or they do a mix, there's some little noise that still exists in their recording. The mastering stage is the last chance to check something before it goes out into the world, because once it's out there with a flaw or with a mistake, it's out there. So that's another thing that happens in mastering. And then this sort of final chance to make some changes to the aesthetic, to the sound of a record. ဟုတ်ကဲ့ဒါဆို mastering engineer တွေဟာသူတို့ရဲ့ mastering ကိုပိုကောင်းလာအောင်ဘယ်လိုလုပ်လို့ရပါသလဲ The simple answer is it requires practice. အဲ့ဒီအတွက်ရိုးရှင်းတဲ့အဖြေကတော့လေ့ကျင့်ဖို့လိုအပ်ပါတယ်အများကြီးကိုလေ့ကျင့်ဖို့လိုအပ်ပါတယ် Malcolm Gladwell ဆိုတဲ့ mastering guru တယောက်ရှိပါတယ်သူက mastering ကောင်းလာဖို့အတွက်
9 နှစ်နဲ့နာရီ1000 mastering လုပ်ဖို့လိုတယ်လို့ပြောပါတယ်။ဒိဗ္ဗေကတော့များလေ့ကျင့်မှတိုးတက်လာမယ်ဆိုတာပါပဲ။ဂီတာတော့ဘာတော့တီးသလိုမျိုးပေါ့။အဲ့ဒီမှာအရေးကြီးတာကကိုလေ့ကျင့်တာကမှန်ကန်တဲ့လေ့ကျင့်မှုဖြစ်ဖို့လိုပါတယ်။မှန်ကန်တဲ့လေ့ကျင့်မှုမျိုးရရှိနိုင်တဲ့နည်းလမ်းတွေအများကြီးရှိပါတယ်။ I'm an educator, so I have to say I teach courses in mastering. ကျွန်တော်ကိုယ်တိုင်လည်းစာသင်ပါတယ်။ mastering နဲ့ပတ်သက်တာတွေကိုတက္ကသိုလ်မှာသင်ပါတယ်။ YouTube ကနေလေ့လာလို့လည်းရပါတယ်။ဒါပေမဲ့အဲ့ဒီမှာအရေးကြီးတာကပြောတဲ့သူကတကယ်တက်သိတဲ့သူဖြစ်ဖို့လိုပါတယ်။ဘယ်သူတကယ်တက်တယ်သိတယ်ဆိုတာလဲခွဲခြားဖို့ခက်ခဲပါတယ်။နောက်တစ်ခုကစာအုပ်ဖတ်လို့လည်းရပါတယ်။အဲ့ဒီမှာတော့စာရေးသူရဲ့ကိုယ်ရေးအချင်းကိုသိနိုင်ပါတယ်။နောက်ပြီးတခြင်းနားထောင်ပြီးတော့လေ့ကျင့်လို့ရပါတယ်။ mixing engineer တွေလိုမျိုးပေါ့။ mixing engineer တွေဆိုရင်တခြင်းနားထောင်ရင် balance color တူရိယာတွေရဲ့အတန် stereo ဘယ်ညာအနေထားစရှိသည်ဖြစ်မို့I'm sure that anybody who's a mixing engineer understands this. You know, when you're listening as a mixing engineer, you're listening for balance. You're listening for maybe the color of different instruments. You're listening for, stereo width, all those things. When you're a child and you're listening to music, you can listen to a lot of music, but if you're not listening for the things that we care about as mixing engineers, it only helps you so much. So educating yourself, developing your vocabulary, developing your understanding is important.ဟုတ်ကဲ့ပါမတူညီတဲ့ဂီတအမျိုးအစားတွေအတွက်မတူညီတဲ့ mastering technique ဆိုပြီးတော့ရှိပါသလား Yes and no အဲ့ဒီမိကိုရဲ့အဖြေကတော့ရှိတယ်ပြောလို့ရတယ်လို့မျိုးမရှိဘူးလို့လည်းပြောလို့ရပါတယ်ဒီအချက်တွေကကျွန်တော်အတွက်စိတ်ဝင်စားစရာအရန်ကောင်းပါတယ်ဂီတဆိုတဲ့ beat ထဲမှာ dynamic change level change အစရှိသည်များကဂီတအမျိုးအစားပေါ်မူတည်ပြီးတော့ကွဲပြားပါတယ်ဥပမာ western classical လိုမျိုးဂီတကို mastering လုပ်တဲ့အခါ dynamic ကိုဦးစားပေးရတာဖြစ်တဲ့အတွက် level အပြောင်းလဲအားဖြင့်ညီမျှမှုမရရှိနိုင်ပါဘူး dynamic change in the music that that is related to real changes of level. And so when you're mastering classical program, for instance, a symphony, you would expect the levels to be different and to have more dynamics. And if you need to allow more dynamics, then probably the level is lower, right? Because you have to have more headroom for the loud sections. တခြားတစ်ဖက်မှာ modern နဲ့ pop လိုဂီတအမျိုးအစား K-pop, J-pop, American pop, British pop ရှိသမျှကမ္ဘာပေါ်က pop ဂီတအကုန်လုံးမှာ dynamic ရဲ့ပုံစံဟာကွဲပြားပါတယ်
တနည်းအားဖြင့် level အပြောင်းလဲတွေများပါတယ် The idea of dynamics is very different. It is more about changes in arrangement. ဒီတော့ pop guitar ရဲ့ dynamic range အတိုင်း classical guitar ကိုသုံးမယ်ဆိုရင်အဓိပ္ပာယ်ရှိပါတယ်တရားရာခိုင်နှုန်းမှန်ကန်တယ်လို့တော့မဆိုလိုပါဘူးဒါက guitar အမျိုးအစားအလိုက် mastering technique ရှိရဆိုတာမှန်တယ်ဆိုတာကိုပြောတာပါ guitar အမျိုးအစားအလိုက်မဟုတ်ဘဲနဲ့မြည်သည့် guitar နဲ့မဆို mastering techniques တစ်မျိုးပဲရှိတယ်ဆိုတာကိုကြားတော့ guitar အမျိုးအစားဆိုတာအမှုပညာရှင်တွေရဲ့ခံစားမှုမျိုးမျိုးပေါ်မူတည်ပြီးတော့ဖြစ်လာပေမဲ့ sound ဆိုတဲ့ physics ဘာသာရပ်ကတော့ဘယ်လို guitar အတန်တွေပဲဖြစ်ဖြစ်နိယာမပြောင်းလဲမှာမဟုတ်ပါဘူးဒီတော့ကျွန်တော်တို့အသုံးပြုနေတဲ့နီးစနစ် compressor အစရှိတာတွေဟာသူတို့အလုပ်ပဲသူတို့လုပ်မယ် guitar ရဲ့မတူညီမှုကြောင့်သူတို့အလုပ်လုပ်ပုံစံမတူညီဘူးဆိုတာမရှိပါဘူးကိုကအဲ့ဒီ compressor တွေ signal chain တွေဘယ်လိုအလုပ်လုပ်တယ်လဲဆိုတာကိုကောင်းကောင်းသိဖို့ပဲလိုပါတယ် Physics of sound is the same for all genres. It is possible to make a classical record that doesn't have enough dynamic or is too dynamic. It's possible to make a pop record that doesn't have enough dynamic. And so the techniques that we use when we're using signal processing equipment in some ways map across every genre. Understanding how a compressor works, how it affects the envelope of a signal, that's what's important, because if you hear a pop record that needs a little bit of smoothing compression that attacks the transients, then you might grab a compressor that uses a peak detector with a fast attack time, with a relatively fast release time. If, on the other hand, you have a classical program where you need to compress it to adjust the difference between the high amplitude or the louder sections and the quieter sections, you might want to use a compressor that has a slow attack time, that has a slower release time, that uses a detector that uses RMS measurement. So it's not so much about the genre, it's understanding how the tools affect the signal so you can then get the sound that you want. ဟုတ်ကဲ့တချို့ engineer တွေပြောလို့ရှိတာကတော့ mastering ဆိုတာ loudness ပါပဲအဲ့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ပါသလဲ It is true and it is not true at the same time. အဲ့ဒါကိုလည်းမှန်တယ်လို့ပြောလို့ရတယ်လို့မျိုးမမှန်ဘူးလို့လည်းပြောလို့ရပါတယ်မှန်တယ်လို့ပြောရတာက loudness ဆိုတာဆွဲဆောင်မှုရှိတဲ့ခေါင်းစဉ်တစ်ခုဖြစ်ပါတယ်ရိုးရှင်းစွာပြောရမယ်ဆိုရင် loudness ကိုကျွန်တော်တို့အုံနောက်ကဆုံးဖြတ်တာဖြစ်ပါတယ်အတန်တစ်ခုခုကိုကြဲချင်းချက်လိုက်အောင်ပါပဲ Well, just turn it up. Right? Or just သို့မဟုတ် recording ကို 1000 Hz ကနေ4000 Hz အထိလုပ်ပါ recording ကို mono ပဲလုပ်ပါ pen မသုံးပါနဲ့ဒါဆိုအတန်ကျဲပါလိမ့်မယ် right? I mean, so that's understanding what we're even talking about is important. အဲ့ဒီလောက်အထိရိုးရှင်းပါတယ်ဒါပေမဲ့ loudness လို့ပြောပြီးတော့အတန်ကြီးလင်းပြတ်သားမှု color tone balance တခြားမဆိုင်တာတွေကိုလည်းပြောလိရှိပါတယ် mastering မှာဘာကပို့ပြီးတော့အရေးကြီးလဲဆိုတော့အမှုပညာရှင်ရဲ့လိုအပ်ချက်နဲ့နားထောင်မဲ့ပရိသတ်တွေရဲ့မျှော်လင့်ချက်ကိုပြည့်မီဖို့ပါပဲ So it's very important when you're mastering to make sure that what you are delivering satisfies the needs of the artist and the expectations of the audience. အဲ့ဒီမှာတင်းတဲ့အသိပညာနဲ့အတတ်ပညာရှိဖို့တော့လိုပါတယ်အတန်ကိုကျယ်ဖို့ပဲလုပ်ရတာမဟုတ်ပါဘူးမှန်ကန်တဲ့ level ရှိအောင်လုပ်ရတာဖြစ်ပါတယ်မှန်ကန်တဲ့ level ရရှိအောင်ဘယ်လိုလုပ်ရမလဲဘယ်နည်းလမ်းတွေကိုသုံးရမလဲသိဖို့လိုအပ်ပါတယ်ကျွန်တော် mastering နဲ့ပတ်သက်တဲ့စာအုပ်တွေကိုဘွဲလွန်ကျောင်းသားတွေအတွက်ထုတ်ဝေခဲ့မှုပါတယ်အဲ့ဒီစာအုပ်တွေထဲမှာကျွန်တော်အခုပြောတဲ့အကြောင်းအရာတွေကိုပဲအဓိကအခြေခံထားတာဖြစ်ပါတယ် about mastering and for the graduate program at Berkeley College I focus primarily on just this idea အစင်လိုက်ပြောရမယ်ဆိုရင် ဂီတအမျိုးအစားနဲ့ loudness ရဲ့ဆက်သွယ်မှု analyze လုပ်ခြင်းစဉ်းစားခြင်းအဖြေထုတ်ခြင်းအစရှိသည်ပေါ့
ဒါပေမဲ့ဘယ်တော့မှအတန်ကျဲဖို့အကြောင်းမပါဝင်ခဲ့ပါဘူးတချို့ mixing engineer တွေအတန်ကိုအကျယ်ကြီး mix ထားလို့ mastering လုပ်တဲ့အခါကြုံတွေ့ရတဲ့စိန်ခေါ်မှုတွေဟာမနည်းပါဘူးအမှုပညာရှင်တော်တော်များများကိုလည်းရှင်းပြရခက်ပါတယ်သူတို့ကအတန်ပိုကျရင်ပိုကောင်းတယ်ထင်နေကြတာပါကျွန်တော်တို့ဆိုလိုတဲ့အရေးအသွေးကိုသူတို့နားမလည်ကြပါဘူး They don't always want to hear that. Yeah. But this sort of the notion of competition for loudness. တယောက် album ရဲ့အတန်ထက်နောက်တစ်ယောက် album ရဲ့အတန်ကပိုကျအောင်လှုပ်ခြင်းဟာအန္တရာယ်များတဲ့လုပ်ရက်ပဲဖြစ်ပါတယ် I think it's problematic. ဟုတ်ကဲ့ပါနောက်ဆုံးအနေနဲ့ Audio Engineering Society AES ရဲ့ဥက္ကဋ္ဌတယောက်အနေနဲ့မြန်မာနိုင်ငံက Audio Engineers တွေကိုဘယ်လိုတိုက်တွန်းအကြံပြုချင်ပါသလဲ Audio Engineers in Myanmar It's a ကျွန်တော်အကြံဉာဏ်ရဲ့အဓိကအချက်တွေကတော့သင်ယူမှုကိုမရက်တတ်ပါနဲ့အမြဲတမ်းနားစွင့်ထားပါပြောင်းလဲမှုတွေကိုလက်ခံပြောင်းလဲပါဘာလို့လဲဆိုတော့အပြောင်းလဲတွေဟာမြန်ဆန်တဲ့ခေတ်ထဲမှာတခါတလေကိုမနစ်သက်တဲ့အရာတွေကိုလည်းနှစ်သက်အောင်လှုပ်လာရမယ့်အခြေအနေတွေရှိလို့ပါပဲ and you may find yourself in a position to do some work in an area that you're not that familiar with and then it opens up a whole new area of inquiry ကျွန်တော်ကိုယ်တိုင်လည်းဒီလိုပါပဲဂီတသမားတယောက်ကနေစတယ်ပြီးတော့ကြောင်းပြီးတဲ့ဘာသာရပ်တွေက recording mixing engineer producer နဲ့ဆိုင်တဲ့ဘာသာရပ်တွေဖြစ်တယ်အဲ့ဒါတွေလုပ်နေရင် DAW တွေပေါ်လာတယ်အဲ့ဒီမှာကျွန်တော် mastering engineer ဖြစ်လာတာပါပဲ and I became a mastering engineer in the era of the beginning of the digital era ကျွန်တော်တို့တွေမှာစိန်ခေါ်မှုအသစ်တွေအများရှိသလိုမျိုးအခွင့်အရေးအသစ်တွေလည်းအများတန်းရှိပါတယ်အဲ့ဒါကြောင့်ဒီလိုအကြံပေးရတာဖြစ်ပါတယ်ဟုတ်ကဲ့ပါ Mr. Jonathan အခုလိုမျိုးဒီအစီအစဉ်မှာပါဝင်ပေးတဲ့အတွက်နောက်ပြီးတော့အတွေ့အကြုံအကြံဉာဏ်ပြီးတော့နည်းပညာနည်းစနစ်တွေကိုဆွေးနွေးဝေမျှပေးသွားတဲ့အတွက်ကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ် We hope to keep in touch ဟုတ်ကဲ့ပါကျွန်တော်လည်းအခုလိုမျိုးဝေမျှခွင့်ရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အားလုံးကိုလည်းကျန်းမာပါစေဘေးကင်းပါစေပျော်ရွှင်ပါစေအလုပ်အကင်တွေအဆင်ပြေပါစေလို့ဆုတောင်းပေးလိုက်ပါတယ်လူချင်းဆုံနိုင်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်Watch from the expert အစီအစဉ်ကိုကြည့်ရှုနေကြသူများအားလုံးဒီကနေ့မှာကျွန်တော်နဲ့ Mr. Jonathan Wyner တို့ဆွေးနွေးခဲ့ကြတဲ့ mastering နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုသိရှိပြီးတော့အကျိုးရှိမယ်လို့မျှော်လင့်ပါတယ်။နောက်ဘက်မှာလည်းဘယ် expert နဲ့တွေ့ဆုံဆွေးနွေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုစေချင်ပါတယ်။ Watch from the expert အစီအစဉ်ကိုတော့ YTV ကနေပြီးတော့ broadcast partner အဖြစ်ကူညီပေးထားပြီးတော့ YTV မှာတနင်္လာနေ့နဲ့ဗုဒ္ဓဟူးနေ့ညနေ9:00နာရီခွဲအချိန်တွေမှာမြန်မာဘာသာပြန် dubbing နဲ့ပြန်လည်ကြည့်ရှုခွင့်ရနိုင်မှာဖြစ်ပါတယ်။နောက်ပြီးတော့ Legacy Music Network ကနေပြီးတော့ social media partner အဖြစ်တာဝန်ယူထားပြီးတော့ Legacy Music Network ရဲ့ Facebook page မှာတော့ဗုဒ္ဓဟူးနေ့ညနေ6:00နာရီမှာမြန်မာဘာသာ dubbing နဲ့ပြန်လည်ကြည့်ရှုလို့ရမှာဖြစ်ပါတယ်။ဒီ outfit sponsor အဖြစ်တော့ Warex ကနေတာဝန်ယူထားပြီးတော့ကျွန်တော်တို့technical solution partner အဖြစ် Crash Vantage Pro AV ကနေပြီးတော့ကူညီပေးထားဖြစ်ပါတယ်။ Watch from the expert အစီအစဉ်ကိုကြည့်ရှုနေကြသူများအားလုံးကျန်းမာရွှင်လန်းပြီးတော့ယောဂဘေးအန္တရာယ်မျိုးနဲ့ကင်းဝေးကြပါစေ။